ပြောတာကိုလည်းတော့ကလုံးမပြောရင်ရောဘယ်လိုလေးခံစားမိမလဲအဲ့ဒါကတော့ကျွန်တော်ကဟိုပါဗောစပင်းတွေပါတွေကတော့ကျွန်တော်နည်းနည်းလေးအတုခိုးထားတယ်ဗောနော်ကျန်တဲ့ဒီ body ပိုင်းတွေတေးဥဆောင်တဲ့အပိုင်းတွေကြတော့သူ့တက်ပိုကျမ်းမယ်ဗောအဲ့ကိုနေတော့ကြတော့ပေပိန်ကိုရီးယားပုံစံလေးသွားတယ်ဗောနော်ကျွန်တော်ကြတော့ဒီ USA တို့ကမင်းသားတွေ Hollywood မင်းသားတွေပုံစံလေးဗောနော်အာနိုးတို့ဟောဘန်ဒိုင်းတို့ပုံစံမျိုးဗောနော်ဥစား director တွေ producer တွေကိုလည်းပြောချင်တာဗောနော်ဒီကျွန်တော်ကိုဘယ်နေရာအဖြစ်ဖြစ်သုံးလို့ရပါတယ်အဲခေါ်ပြီးတော့စမ်းသုံးပါအဲအဓိကကျွန်တော်ကဒီအနုပညာကိုဝါသနာပါလို့ဒီဘက်ကိုကူပြောင်းလာတာပေါ့နော်သွားတူးကနေဒီအနုပညာကိုဒီဘက်ကိုကူပြောင်းလာတာပေါ့နော်အဲကြောင့်ကျွန်တော်ဘလို့ပဲပင်မပင်မဘလို့ပဲပေးဆရာပေးဆရာကျွန်တော်ပေးဆချင်ပါတယ်ပေါ့နော်မင်္ဂလာပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ကိုစိုးမိုးပါခင်ဗျာဟုတ်ပြီကိုစိုးမိုးပါဒါကတော့အခုအလိုတပည့်အကြောင်းပါပေါ့နော်ကျွန်တော်တို့ဒီကထိုင်ပွဲအတွက်ပေါ့နော်လာရောက်ပြီးတော့အနုပညာနဲ့အားပြတာပေါ့နော်ဒီပိုင်နဲ့ကျွန်တော်ကအဲတော့ကဗီဒီယိုဇာတ်ကရိုက်တော့ကဘယ်လိုပြောမလဲဆိုတော့ဟိုနာမည်တွေကဟိုဘုဒ္ဓစီမှာထည့်လို့ထားမှမသိဘူးပေါ့နော်အဲတော့ကျွန်တော်ရဲ့ဆရာအဲဆရာပြားဆရာမြင်ဆရာတင်ဆရာပေါ့နော်ကိုနေတို့ကလည်းဒီကြားပဲအဲဖုံဖုံထည့်ပေးလိုက်တာဆိုတော့ကျွန်တော်တို့ကကျွန်တော်ရဲ့ဆရာရဲ့ဒီကောင်းတဲ့လမ်းပေါ့နော်လိုက်ရတာပေါ့နော်အဲ့လိုမျိုးကိုနေတို့ရဲ့အမေကကျွန်တော်ရဲ့သွားစီကမ်းမှာပေါ့နော်သွားစီကမ်းမှာသွားချမ်းမာရေးအနေနဲ့လာပြီးတော့စစ်စီတဲ့အခါကျွန်တော်တို့ကဒီမန်မာတော့ကကျွန်တော်တို့ကတလန်းနဲ့နေခဲ့တော့တလန်းနဲ့နေခဲ့တော့ဟောကျွန်တော်သားလေးတယောက်လို့ကိုနေတို့အမေကခင်နေပေါ့နော်ခင်တော့ဟာဟာအကြီးကျွန်တော်ချူတင်လိုက်ခြင်းနဲ့အဲ့အေးသားရေအဲ့ဆိုလဲသားအားတဲ့နေလေးကိုလိုက်ပေါ့နော်သားအားလေးနဲ့လိုက်ဆိုတော့ကျွန်တော်ဆန်ဒီတည်းအားတာကိုဆန်ဒီအားတော့ဟိုဆန်ဒီကိုလိုက်သွားတာပေါ့နော်လိုက်သွားတော့အမှကျွန်တော်ကဟိုကျွန်တော်ရဲ့တင်းဆရာမောင်ရင်တော်မှာကျွန်တော်မြင်ဆရာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ပြီးရင်အကြီးကလည်းကျွန်တော်ကိုလာခွင့်ပြုတယ်လာခွင့်ပြုတဲ့အတွက်ကြောင့်ကျွန်တော်အရန်ကိုကျေးဇူးတင်တယ်ပေါ့နော်ဟိုဝါသနာပါတဲ့အောင်ပေါ့နော်ဆွဲပြီးတော့အဲ့လိုမျိုးလေးခဏတာပဲဖြစ်ဖြစ်တရပဲဖြစ်ဖြစ်ခေါ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်အရန်အများကြီးကျေးဇူးတင်ပါတယ်လို့အဲ့လိုမျိုးမနေ့9နိုင်ဆိုရင်ကိုနေတို့တော့ရှူတင်သွားတယ်ကျွန်တော်ကမနေ့6နိုင်ဆိုသူတို့အိမ်ရှိကိုအရာဟိုစူးစမ်းပန်းစားထားပြီးတော့သွားတာပေါ့နော်ဖြစ်ကျင်တဲ့လူဆိုတော့အဲ့တော့သူတို့ကရီမိုးချိုးပြီးတော့ထွက်လာတဲ့အချိန်ကျွန်တော်က ready အဲ့ကိုနေတို့ရဲ့ကားအရင်တော့အဖြူပေါ့နော်အဲ့အဖြူလေးပေါ်မှာဘင်းသားနေကတ်ပြီးတော့လိုက်ဝါတာပေါ့အဲ့လိုမျိုးလေးရှိရပေါ့နော်အခုတော့ကျွန်တော်ကဟိုသွားတူးလုပ်တယ်ဆိုတော့ဟိုသွားတူးတစ်ဖက်နဲ့အခုဒီအနုပညာတစ်ဖက်နဲ့ကနှစ်ခုလုပ်လို့မရဘူးလေဟိုသွားတူးကိုကြာတော့ကျွန်တော်တို့ကျွန်တော်ရဲ့တပည့်တွေကိုလွှဲအပ်ပြီးတော့ဒီအနုပညာဘက်ကိုလုံးလုံးကြီးကိုစိတ်ချလက်ချဝင်လာတာပေါ့နော်စိတ်နေစိတ်ထားကတော့ဘယ်လိုပြောမလဲဆိုလုံးဝကိုသူကဟိုအေးပြီးတော့ဟိုဇက်ကန်ရိုက်တဲ့အချိန်မှာပဲသူပြောသင်းတဲ့အားလေးတွေပြောတယ်အဲဒီတိုင်းနေတဲ့အချိန်မှာသူလစ်လာမဲအားလေးတွေပုံထဲမှာပေါ့နော်အဲ့လိုမျိုးကဘယ်နေရာမှာဘယ်လိုလုပ်ရမလဲဆိုတော့အနည်းငယ်လင်းလာတယ်ပေါ့ကျွန်တော်တတိတခါထားမိတာကိုသားကြီးပေါ့နော်ကိုသားကြီးရဲ့ဇက်ကားတွေကိုသူဝင်ဝင်ကြည့်နေတာတွေ့တယ်အာလစ်လာတာပေါ့နော်ပြောမယ်ဆိုရင်အဲလစ်လာတဲ့အတွက်ကြောင့်ဟုတ်အဲ့ဒါကြောင့်လည်းသူပို့ပြီးတော့အောင်မြင်တာပေါ့နော်ကျွန်တော်တို့ကတော့ဆရာကြီးတော့မဟုတ်ဘူးဒါကျွန်တော်ဒီမြင်တဲ့အပိုင်းလေးကိုပြောတာပေါ့နော်အဲ့လိုမျိုးကြောင့်လည်းပို့ပြီးတော့ဟိုအောင်မြင်တာနေမှာပေါ့နော်အဲ့ကြောင့်ကျွန်တော်တို့လည်းဒါကိုသားကြီးကိုလည်းအရင်တော့ကကျွန်တော်ရဲ့အိုင်တော့ပေါ့နော်ဒါကတော့ကျွန်တော်တို့ရဲ့အနီးကပ်ဆုံးကြတော့ကိုနေတို့ပေါ့ကိုနေတို့နဲ့ကြတော့အဲ့ချူတင်နေပါလိုက်ခွင့်ရတဲ့အတွက်ကြောင့်အရန်ကိုကျွန်တော်မှဟိုစူးစမ်းခွင့်အဲရတယ်ပေါ့နော်အားလည်းရှိတယ်ပေါ့ဟုတ်ဟုတ်ဟုတ်အခုကျွန်တော်ကသဘင်ကဘယ်လိုလဲဆိုတော့အော်မျက်နှာအနေထားနဲ့လိုက်ပြီးလောရတာပေါ့နော်တကယ်လို့ဇက်ကရိုက်မယ်ဆိုလို့ရှိရင်တော့အဲ့ဒီကာရီတာနဲ့လိုက်အောင်ကျွန်တော်ပြောင်းရမှာဒီပုံစံကြီးနဲ့တော့မရဘူးပေါ့နော်ဥပမာကျွန်တော်ဟိုဥပမာဒီလူချမ်းအနေနဲ့သဘင်တူတက်ရမယ်ဆိုလဲ DK ကိုဖျောက်ပြီးတော့သဘင်တူတက်မှာပဲလေဟုတ်တယ်မလားအဲ့ဒါကတော့ဟိုဒါကတော့ကျွန်တော်ရဲ့ဒီသူ့ရဲ့အိုင်ရောဆိုတော့သူ့ရဲ့ဒီကောင်းတဲ့အကွက်လေးလို့ယူတာပေါ့နော်ကျွန်တော်ကတော့ဦးနေဆိုလဲကျွန်တော်အဆင်မပြေဘူးလေအဲ့လိုမျိုးပေါ့နော်အဲ့တော့ဒါကလေးစားမှုရဲ့ပညာယူမှုရဲ့အဲ့ဒါလေးတွေနဲ့သူ့ရဲ့ပုံစံနေတာလေးဖြစ်နေတာပေါ့နော်ဟုတ်ဟုတ်ရှူတင်မှာတော့ဘယ်သူဟောပါတော့စက်ပွဲတရားပေါ့နော်ဟောခုနအခုဝင်သွားတယ်တဲ့ဟာအခုတော့အခုနောက်အင်ဂျင်လည်းပြီးပြန်ဝင်လာတာပေါ့ဒါပေမဲ့သူတို့ကဟိုတဲ့ပြီးတော့မပြောဘူးပေါ့နော်ကျွန်တော်နားနဲ့ကြားမိတာဟောဟောပါတော့ဘယ်လိုပြောမလဲဆိုတော့နည်းနည်းလေးစင်တယ်ပေါ့ဒါပေမဲ့အိုက်တင်တွေပါတရားကြတော့ကျွန်တော်တို့ကတော့ကိုနေတို့နဲ့ကွဲပြားအောင်ဒီထက်အောင်မြင်အောင်ဟိုစူးစမ်းမယ်ပေါ့နော်ဒါကတော့ဆရာဗမင်းဆရာတင်ဆရာကြားဆရာဆရာပညာယူသင်တဲ့အားလေးတွေယူရမယ်ပေါ့နော်ဒါပေမဲ့အရင်ตัวเนี่ยตะบงแสนเนี่ยตูโกโซอ่ะไม่เหลวอยู่เลยจนว่าซูโม่ဆိုတာซูโม่ပဲกูนิโดဆိုတာกูนิโดပဲเอ้พี่เนี่ยดิบอดี้นี่บาเดียวจ้ะတော့จนว่ากูนิโดเนี่ยไม่ดูเลยบางอย่างเลยဆိုจนว่าดิมาเซลดิป่ะเนาะมาเซลดิตินหน้าเดเอ้กูนิโดอ่ะจ้ะတော့เปเป็งโคเรียปုံสันนี้ตัวเลยป่ะเนาะจนว่าจ้ะတော့
ဒီ USA တို့ကမင်းသားတွေ Hollywood မင်းသားတွေပုံစံမျိုးပေါ့နော်အာနိုတို့ဘန်ဒိုင်းတို့ပုံစံမျိုးပေါ့နော်ဖြစ်နေတာပေါ့ဒါပေမဲ့ပညာကတော့ကိုနေတိုးစီကဟိုကောင်းတဲ့အကွက်လေးတွေယူရတာပေါ့နော်ဟုတ်ဟုတ်ကျွန်တော်ကြောင်းဝင်းညင်ဆိုတဲ့ဗီဒီယိုဇက်ကားလေးရိုက်ဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါလည်းကိုနေတိုးနောက်ကနေတောက်ချောင်းတောက်ချောင်းလိုင်းရင်းနဲ့ဒါရိုက်တာတွေကနည်းနည်းဟိုမျက်စိကျလာတာပေါ့နော်အဲ့တော့ဟိုစမ်းကြည့်မယ်ဆိုတဲ့သဘောအနေနဲ့ကျွန်တော်ကတော့မင်းသားပြရပါလို့ဤဆိုတဲ့ပုံစံမျိုးမဟုတ်ပေါ့နော်ကျွန်တော်ဘယ်ခံမဲ့ရဆိုပြီးသွားလိုက်တာပေါ့အဲ့တော့သူတို့ကနေကားပေါ့နော်ညီမရေပြောမယ်ဆိုလို့ရှိရင်ဒါဟိုဘယ်လိုပြောမလဲဆိုရင်ဟိုနေမှာပောက်တဲ့ဇာကားတွေတောကားလို့ပြောမှာပေါ့နော်အဲ့တောကားဆိုတော့ကိုကမင်းသားနေရာကနေဝင်သွားတာပေါ့နော်မျိုးကားဆိုတော့ဟိုပြောလို့မရဘူးလေဒါပေမဲ့ကျွန်တော်တဲ့ဆရာကြီးတွေကျွန်တော်တဲ့ဥစားဖြစ်တဲ့လူတွေလည်းအများကြီးရှိတော့ကျွန်တော်ကမင်းနေရာဘက်တရားဆောင်ဆောင်ဆိုပြီးကျွန်တော်သွားလိုက်တာဒါပေမဲ့သူတို့ကထည့်လိုက်တာကဟိုမင်းသားနေရာမှာထည့်လိုက်တာပေါ့နော်ဒါပေမဲ့အဲ့ဒါကိုကျွန်တော်ကဟိုအရင်ဟိုလေးစားပါတယ်ဒါပေမဲ့ကျွန်တော်ကအမှန်ကန်ဟိုခေါင်းဆောင်ဖြစ်မှာတော့ဘာလို့မဟုတ်ပေါ့နော်ကျွန်တော်ကအမှုပညာဝါသနာပါတဲ့အတွက်ကြောင့်ဘယ်နေရာပဲဖြစ်ဖြစ်ဘယ်ခန်းပဲဖြစ်ဖြစ်ဒါကူညီချင်တာပေါ့နော်အဲ့တော့ဟိုဒါရိုက်တာဥစားဒါရိုက်တာတွေပရိုဂျူဆာတွေကိုလည်းပြောချင်တာပေါ့နော်ဒီကျွန်တော်ကိုဘယ်နေရာဖြစ်ဖြစ်သုံးလို့ရပါတယ်အဲခေါ်ပြီးတော့စမ်းသုံးမှာအဓိကကျွန်တော်ကဒီအမှုပညာကိုဝါသနာပါလို့ဒီဘက်ကိုကူပြောင်းလာတာပေါ့နော်။တွားတူးကနေဒီအမှုပညာကိုဒီဘက်ကိုကူပြောင်းလာတာပေါ့နော်။အဲကြောင့်ကျွန်တော်ဘလို့ပဲပင်မန်းဘလို့ပဲပေးဆက်ရကျွန်တော်ပေးဆက်ချင်ပါတယ်ပေါ့နော်။ဒီဗီဒီယိုကြည့်ပြီးတော့ဒါကိုနေတို့ကလုံးကိုပြောရင်ရောဘလို့လေးခံစားမိမလဲ။အဲ့တော့ကတော့ကျွန်တော်ကဟိုပေါ့စပင်းနေပါတယ်ကတော့ကျွန်တော်နည်းနည်းလေးအတုဖိုးထားတယ်ပေါ့နော်။ဂျန်တဲ့ဒီ body ပိုင်းနေတေဥဆောင်တဲ့အပိုင်းနေကြတော့သူ့တက်ပိုဂျမ်းမယ်ပေါ့။ဆရာတဲ့အော်ဆရာထက်တပည့်ကပို့တာတယ်ဆိုတော့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလာမှာပေါ့နော်အဲကြောင့်အဲ့လိုမျိုးအားကြီးအောင်တော့ကျွန်တော်ဂျင်းနေဆုံးရင်လည်းဒီထက်ပို့ပြီးတော့ခိုင်မာတဲ့ယုံကြည်ချက်ဆုံးဖြတ်ချက်ကိုချပြီးတော့အခုလိုမျိုးဖုတ်ပုံးစီကိုလာပြီးတော့အခုလိုဟိုအနုပညာတွေစပြီးတော့ခြေလမ်းစတာပေါ့နော်ဟုတ်ကျေးဇူးပါဟုတ်ကျေးဇူးပါဟုတ်